ဆရာအမေကတည်တယ်မမီလား who am I ကိုဘာလုပ်တယ်လဲကိုကအပွင့်သမားလားပရိသမားလားလက်ရသမားလားအချက်တစ်လို့မလားလောချက်ပဲလို့မလားပြီးအတိစတွေပဲလို့မရောက်မလားဘဘူးထိုးမလားလက်ကောက်သမားလားလက်ကောက်သမားဆိုလက်ကောက်သမားရဲ့သူ့ရဲ့အဝင်ကိုချက်ပြီးတဲ့သူ့ရဲ့ကြောက်မျိုးကြောက်သားကြောက်စီအတခါနဲ့သူကြည့်တယ်အပွင့်သမားလဲသူနဲ့ကြိုက်တဲ့သူ့ရဲ့ line ထဲပေါင်ထဲဝင်တဲ့ကြောက်မျိုးကြောက်သားကြောက်စီအတခါနဲ့ကြည့်တာပဲဆိုတော့ကြောက်တစ်ခုကိုတော့ဝဲလူတွေမှာနည်းများအားလုံးဟာအဲ့ဒီကြောက်မျိုးကြောက်သားကြောက်စီအတခါရဲ့လှုပ်ချက်လှုပ်ကွက်ရဲ့သူ့မှာရှိတဲ့အပြစ်အနာအစာရဲ့ဈေးကွက်နဲ့ရောင်းမဲ့ဈေးနဲ့ဝယ်မဲ့ဈေးနဲ့ချိန်ပြီးပြီဆိုကျန်တဲ့အပိုင်းကဒီကြောက်ကိုကဖြတ်ပြီးမှကိုဘန်တလောက်အထဲမှာတော့ကွက်တလားမကွက်ဘူးလားအဲ့ဒီအရာကိုတော့ချိန်ရမှာအခုတပည့်တွေအကုန်လုံးကကြောက်ဝဲနေသွားတယ်ကြောက်ဝဲဆရာမတွေ့ဘူးပွဲရုံကိုသွားတယ်ကြောက်ပဲကြည့်မှပြန်တယ်ဆိုတာကကိုကဒီလိုနော်ကိုတိုင်ကဘာလိုက်မှမရှိဘူးလေဘာလိုက်မရှိတော့ကြောက်ကလှတယ်ဆိုရင်ဝယ်ချင်တယ်ဘာလို့ရောင်းစားမှလည်းမသိဘူးဒီလိုမျိုးဖြစ်တာမဟုတ်ဘူးကို့မှာကိုတတမမဟိုကကိုကခုံလိုက်လားခွန့်လိုက်လားခြံလိုက်လားခြံထဲမှာကိုကခြံပတိလားခြံအပွင့်လားအသားထဲမှာကိုကအပွင့်သမားလားပတိသမားလားလက်ကောက်သမားလားကိုရဲ့ line နဲ့ကိုရဲ့အလွာကိုရဲ့အတန်းကိုရဲ့ rule ရှိတယ်